ချစ်တော်ညီကိုမောင်မတို့အားလုံးပဲခရစ်တော်၌မင်္ဂလာပါလို့နှုတ်ခွန်းဆက်သချင်ပါတယ်။တာယာတော်နေ့လေးမှာယေရှုနာမအားဖြင့်အားလုံးကိုဖိတ်ခေါ်ပါတယ်။ကောင်းချီးပေးပါတယ်။အသက်ရှင်တဲ့နှုတ်ဘက်တော်ကိုကြားနာခံယူဖို့ရန်အတွက်စိတ်နှလုံးပြင်ဆင်လေးဆုတောင်းကြပါစို့။တန်ရှင်မြင့်မြတ်ဆုံးလေးတာရမြောင်ကိုချစ်တော်မူသောအဖမြတ်စွာဘုရားယေရှုတင်နေ။ဒီကနေ့တာယာအသက်ရှင်ခွင့်ရသည့်တော်မှာနေ့ရက်တစ်ကိုပြန်လည်ဝင်စားခွင့်ရတယ်။နေရတဲ့မှာလဲအသက်ရှင်တဲ့နှုတ်ဘက်တော်ကိုပြန်လဲကြားနာခွင့်ရတော့မှာဖြစ်တယ်။တန်ရှင်တော်ဝင်းတော်ဖရာကြီးကျွန်တော်တို့ကြားနာနှုတ်ဘက်တော်ကြားနာတော်မယ်နှုတ်ဘက်တော်အဖြစ်ခေါ်ကြတဲ့သူရောကြားနာတဲ့သူရောအပေါ်မှာထီမြွေတိဆောက်စရာကောင်းကြီးအလင်းဖြစ်စေပါမိကြောင်းအချိန်တိုင်းကိုကိုတော်လက်တော်ထဲအနဲ့ဆုတောင်းတဲ့ခါမှာကယ်တင်ပိုင်ရှင်ယေရှုခရစ်တော်နာမအားဖြင့်ဆုတောင်းကြပါ리ဖဖရာအာမင်ယေရှုတော်ကိုချီးမွမ်းပါれချစ်တော်ညီကိုမောင်မတို့ဒီကနေ့အားလုံးနဲ့ဝင်ကားခြင်းနဲ့ကောင်းစဉ်လေးကဗတ္တိဇံနှစ်ချင်းမင်္ဂလာအမေးအဖြေဗတ္တိဇံမင်္ဂလာနှစ်ချင်းမင်္ဂလာဆိုင်ရာအမေးအဖြေအပိုင်း၄ဖြစ်ပါတယ်ဂျေဇုတော်ကြောင့်ရှေ့မှာကျွန်တော်တို့အမေးအဖြေ၃မျိုးကိုအလင်းပေးသွားတယ်နော်ပထမတစ်ရက်မှာကျွန်တော်တို့ပြောသွားတာကနှစ်ချင်းမင်္ဂလာသို့မဟုတ်ဗတ္တိဇံမင်္ဂလာဆိုတာပါလဲရှင်းပြသွားတယ်ဒုတိယတစ်ရက်မှာနှစ်ချင်းခံလိုက်မှပဲကယ်တင်ခြင်းရတာလားဆိုတာကိုရှင်းပြသွားတယ်တတိယတည့်ရက်မှာကျွန်တော်တို့ဘာလို့နှစ်ချင်းခံရကြတာလဲယုံကြည်သူခရိယန်တွေနှစ်ချင်းခံဖို့ရန်အတွက်ဘလောက်အရေးကြီးတယ်လဲဆိုတာကျွန်တော်ရှင်းပြသွားတယ်ဆိုတော့ဒီကနေ့လေးရက်မြောက်အပိုင်းလေးမှာတော့အားလုံးနဲ့ဝင်ကားခြင်းနဲ့မိကွန်းလေးကဘာလဲဆိုတော့ဘာလို့ရေသေးနှစ်ဝင်ရတာလဲနှစ်ချင်းခံတာဘာပုံဆောင်မှုအသေးပဲရှိတာလဲဆိုတော့မိကွန်းကိုအလင်းပေးခြင်းပါတယ်ဘာကြောင့်လဲဆိုတော့ကျွန်တော်ယုံကြည်သူခရိယန်တွေကနှစ်ချင်းခံတဲ့အခါမှာရေကန်ထဲမှာရေကန်တကန်တို့မို့ရေရှိတဲ့ထဲမှာပေါ့နော်ရေရှိတဲ့ထဲမှာသွားမှဒူးထောက်လက်အုပ်ချီထိုင်းမှာအာဒီတင်းအုပ်ဆရာကမေကွန်းနဲ့နဲ့မေးပြီးတာနဲ့ခမီးတော်သားတော်တန်ရှင်တော်ဝင်းတော်သုံးပါးတဆူဘုရားသခင်နာမနဲ့ကျွန်တော်တို့ရေထဲမှာနှစ်ရတယ်လေရေထဲမှာနှစ်မှရေတွေကနေပြန်ပေါ်လာခိုင်းရတယ်ဆိုတော့တခြားနှင်းနဲ့မရဘူးလားပေါ့နော်ခရိယန်ယုံကြည်မှုမှာဘာလို့ရေနဲ့ရေကန်ထဲမှာတကိုယ်လုံးနှစ်ဝင်ရတာလဲဘာအသိပဲရှိရလဲအာဘာပုံဆောင်မှုရှိတာလဲဆိုတာကိုကျွန်တော်နည်းနည်းလေးရှင်းပြပါမယ်ဟုတ်ပါတယ်ပုံဆောင်မှုအင်မတန်အရေးကြီးတဲ့ပုံဆောင်မှုရှိပါတယ်အင်မတန်လေးနက်တဲ့ပုံဆောင်မှုရှိပါတယ်တကယ်လို့အင်မတန်အရေးကြီးအင်မတန်လေးနက်တဲ့ပုံဆောင်မှုမရှိဘူးဆိုလို့ရှိရင်ဟိုပါလေအာကျွန်တော်တို့ခရိယန်ယုံကြည်မှုမှာအဲ့လိုရေထဲမှာစနစ်တကျအာတွားပြီးတော့မှရေတစ်ခုလုံးကိုမြုပ်အောင်နှစ်ပြီးတော့မှထလာဖို့လုံမှာမဟုတ်ပါဘူးတကယ်လေးနဲ့တဲ့အတိတ်ပဲလေးနဲ့တဲ့ပုံဆောင်မှုရှိတယ်ဆိုတာဒီကနေ့အဓိကအလင်းပေးချင်တာဖြစ်ပါတယ်ဆိုတော့ကျမ်းချက်တစ်ချက်နဲ့အလင်းပေးပါမယ်နော်အဲ့ဒါကတော့ယောမဩရာစာခန်းကြီး6ငယ်3ကနေ14ဖြစ်ပါတယ်ယောမဩရာစာခန်းကြီး6ငယ်3ကနေ14ကျွန်တော်ဒီအငယ်3ကနေ6အငယ်12ကနေ14ပဲဖတ်မယ်နော်အားလုံးနားထောင်ထားပါကျွန်တော်ဖတ်ပြမယ်ယောမဩရာစာခန်းကြီး6ငယ်3ကနေ6ကိုယင်ဖတ်မယ်ယေရှုခရစ်၌ဗတ္တိဇံကိုခံတော်သူရှိသမျှတို့သည်အသေးခံတော်မူခြင်း၌ဗတ္တိဇံကိုခံကြသည်ဟုတင်လို့မသိသလားထို့ကြောင့်အသေးခံတော်မူခြင်း၌ဗတ္တိဇံကိုခံတော်အဖြစ်ထိုသခင်နှင့်အတူတကြိုချင်းကိုခံကြ၏အကြောင်းမူကားခရစ်တော်သည်ခမည်းတော်၏ဘုံတကိုအဖြစ်တည်ခြင်းမှထမြောက်တော်မူသည်ဤသူငါတို့ဒီလေအသက်တော်အသက်တာ၌ကျင်လည်ရကြတည်းတနည်းကအသေးခံတော်မူခြင်းဤပုံတံကိုဆောင်၍ထိုသခင်နှင့်အတူငါတို့ဒီစိုက်ပျိုးလျက်ရှိသည့်မန်းလင်းထမြောက်တော်မူခြင်းဤပုံတံကိုဆောင်၍စိုက်ပျိုးလျက်ရှိကြလိမ့်မည်ထိုမှတပါငါတို့ဤလူဟောင်းသည်ထိုသခင်နှင့်အတူလဝါကတိုင်မှာအသေးတက်ခြင်းကိုခံပြီးဟုငါတို့တည်ကြ၏အကြောင်းမူကားငါတို့ဒီနောက်မှအပြစ်တရား၏အစေကိုမခံစေခြင်းကအပြစ်တရား၏ကိုယ်ကိုဖျက်ဆီးမိအကြောင်းသည်နောက်ထပ်ယောမခန်းကြီး6ငယ်12ကနေ14ကိုဖတ်ပါမယ်ထို့ကြောင့်တင်းတို့၏တေတတ်သောခန္ဓာကိုယ်၌ဤတတ်မှတ်ခြင်းအလိုတို့လိုက်ရသည်တန်အောင်အပြစ်တရားသည်ထိုကိုယ်ခန္ဓာ၌အဆိုးမရစေနှင့်တင်းတို့၏ကိုယ်အင်္ဂါများကိုဒူးစရိုက်လက်နက်ဖြစ်စေ၍အပြစ်တရားအားမဆက်ကြနှင့်တေခြင်းမှထမြောက်၍အသက်ရှင်သောသူကဲ့သို့ဘုရားသခင်အားကိုဆက်ကြလောကိုယ်အင်္ဂါများကိုလည်းသူစရိုက်လက်နက်ဖြစ်စေ၍ဖယားသခင်အားဆက်ကြလော။တင်တို့သည်ပညာတရားလက်၌မရှိ၊ဂျေဇုတရားလက်၌ရှိတော်ကြောင့်အပြစ်တရားသည်တင်တို့ကိုမအုပ်ဆိုးရ။ကျွန်တော်တို့ဖတ်သွားတဲ့ကျမ်းချက်ကိုတေချာလေ့လာကြည့်ရှုမယ်ဆိုရင်နှစ်ချင်းမင်္ဂလာဗတ္တိဇံမင်္ဂလာခံတဲ့အခါမှာဘာလို့ရေထဲမှာနှစ်ဝင်ရတာလဲ။ဘာလို့ရေထဲကနေနှစ်ဝင်မှ
ဒီလိုဘာလဲထွက်လာရတာလေဆိုတဲ့အကြောင်းကိုလေးလေးနက်နက်ဖော်ပြထားတာပုံဆောင်မှုတစ်ခုရှိပါတယ်အဲ့ဒါကတော့ဘာလဲဆိုတော့ဗတိဇံနှစ်ချင်းခံယူတဲ့အခါမှာကျွန်တော်တို့ရေထဲမှာနှိမ့်မြုပ်လိုက်ခြင်းဒီကျွန်တော်တို့လူဟောင်းဇာတိကိုယေရှုခရစ်တော်နဲ့အတူလဝါးကားတိုင်းမှာအတေရိုက်နဲ့ထားပြီးတော့မှတကြိုလိုက်ခြင်းဖြစ်ပါတယ်။တနည်းအားဖြင့်ရှင်းရှင်းလင်းလင်းပြောမယ်ဆိုရင်ငါငါငါဆိုတဲ့အတ္တလူသားဆန်တဲ့ကျွန်တော်ကိုကျွန်တော်နော်အစဲကျန်းတဲ့လူနော်အပြစ်လုတ်တတ်တဲ့ငါအာသူများမကောင်းကြောင်းပြောတဲ့ငါအာမဟုတ်မကစားတော့တဲ့ငါဖယားမကြိုက်တာကိုသွားတတ်တဲ့ငါစသဖြင့်အဲ့ဒီလူဟောင်းဇာတိအပြစ်လုတ်တတ်တဲ့လူဟောင်းဇာတိငါဆိုတဲ့ကျွန်တော်တို့လူဟောင်းကိုယေရှုခရစ်တော်နဲ့အတူလဝါကားတိုင်းမှာအသေးရိုက်ပြီးတော့မှယေရှုခရစ်တော်နဲ့အတူအသေးခံပြီးတော့မှတကြိုလိုက်ခြင်းဖြစ်ပါတယ်။ Okay နော်။ကျွန်တော်တို့လူဟောင်းဇာတိကိုဖယားသခင်ယေရှုခရစ်တော်ဖယားနဲ့အတူတူအသေးခံခြင်းကိုပုံဆောင်တာဖြစ်ပါတယ်။ထပ်ပြောမယ်နော်အင်မတန်အရေးကြီးတယ်။ဗတ္တိဇံခံတဲ့အခါမှာရေထဲမှာမြုပ်ဝင်လိုက်ခြင်းဒီဘာကိုပုံဆောင်လဲဆိုတော့ကျွန်တော်တို့လူဟောင်းဇာတိအရင်တော့ကကျွန်တော်တို့လုံနေကြမကောင်းတာလုံနေကြအဲ့လိုမျိုးဆရိုက်ရှိတဲ့လူဟောင်းအဲ့ဒီဆရိုက်ကိုကျွန်တော်တို့ယေရှုခရစ်တော်နဲ့အတူတူအသေးခံလိုက်ခြင်းကိုပုံဆောင်တာဖြစ်ပါတယ်ရေထဲမှာနေဝင်ခြင်းဆိုတာဒါကျွန်တော်ထွင်မှပြောတာမဟုတ်ကျမ်းစာကပြောတာဖခင်စကားအလိုပြောတာဘာကြောင့်လဲဆိုတော့ကျမ်းစာမှာဘလို့ပြောလဲဆိုလို့ရှိရင်အာတင်လို့ရှိသည်များဒီယေရှုခရစ်၌ဗတ္တိဇံခံတော်သူရှိသည်များဒီအသေးခံတော်မူခြင်း၌ဗတ္တိဇံခံကြသည်ကိုတင်တို့မသိတလောတဲ့အသေးခံတော်မူခြင်း၌ဗတ္တိဇံကိုခံတော်အားဖြင့်ထိုသခင်နှင့်အတူတကြိုခြင်းကိုခံရကြ၏တဲ့နောက်ပြီးယောမခန်းကြီး6ငယ်6မှာထိုမတပါငါတို့လူဟောင်းဒီထိုသခင်နှင့်အတူလက်ဝါးကတ်တိုင်မှာအသေးတက်ခြင်းကိုခံပြီးဟုငါတို့သိကြ၏ငါတို့လူဟောင်းဆိုတာခုနပြောလိုက်တဲ့အရင်တော့ကယေရှုခရစ်တော်ကိုမယုံကြည်ခင်တော့ကမိုက်မဲခဲ့တဲ့အဲ့ဒီဆရိုက်ကိုပြောတာအဲ့ဒီဆရိုက်ရှိသမျှကိုတဲ့ယေရှုခရစ်တော်ကိုယုံကြည်ပြီးတဲ့နောက်ပိုင်းမှာပါဖြစ်လေအကုန်လုံးအကုန်လုံးယေရှုခရစ်တော်နဲ့အတူတူမြုပ်နှံလိုက်တယ်တဲ့တကြိုချင်းကိုခံလိုက်တယ်ဆိုတော့ယေကနေထလာတဲ့အခါမှာယေရှုခရစ်တော်၌ကိုတစ်စိတ်တစ်လူတစ်နဲ့အတစ်ပြုတ်ပြင်းချင်းခံရခြင်းကိုပုံဆောင်ပြီးမှထလာတာယေရှုခရစ်တော်ရဲ့ရှင်ပြန်ထမြောက်ခြင်းကိုပုံဆောင်တယ်ယေရှုခရစ်တော်ရှင်ပြန်ထမြောက်လာသလိုတဲ့ကျွန်တော်တို့လည်းလူဟောင်းဇာတိမှာတည်ပြီးတော့မှအပြစ်တရားမှာတည်ပြီးတော့မှကိုတစ်စိတ်တစ်လူတစ်နဲ့ထလာရတာပါတဲ့အဲ့ဒီရေထဲကနေရေထဲကနေထလာတာဘာကိုပုံဆောင်လဲဆိုတော့ခရစ်တော်၌အတစ်ပြုတ်ပြင်းချင်းကိုပုံဆောင်ပါတယ်ထပ်တစ်ခါပြောမယ်နော်အင်မတန်အရေးကြီးတယ်နော်ရည်ထဲမှာနှိမ့်မြုပ်လိုက်ခြင်းဒီငါဆိုတဲ့ဇာတိလူအပြစ်ပြုတ်တတ်တဲ့ဆရိုက်ရှိတဲ့အဲ့ဒီငါကိုယေရှုခရစ်တော်နဲ့အတူတေခိုင်းလိုက်တာဆိုတော့ထလာတဲ့အခါမှာလူဟောင်းဇာတိပါသေးလားအပြစ်လုတ်တတ်တဲ့သူပါသေးလားမပါတော့ဘူးထလာတဲ့အခါမှာဘာကိုပုံဆောင်လဲဆိုတော့ခရစ်တော်၌အတိပြုတ်ပြင်ခံရတဲ့အတ္တတတဲ့လူတစ်စိတ်တစ်ကိုတစ်ကိုပုံဆောင်တယ်ဒါကြောင့်နှစ်ကောခန်းချင်းကအငယ်စက်ခွန်မှာဘလို့ပြောထားလဲဆိုရင်လူမီဒီကခရစ်တော်၌ရှိရင်အတိပြုပြင်သောတတဝါဖြစ်ဟောင်းသောအရာတို့သည်ပြောင်းလဲ၍ခတ်သိမ်းသောအရာတို့သည်အတိဖြစ်ကြပြီအဲ့လိုပြောတာဗောချစ်တော်ညီကိုမောင်တို့အဲ့ဒီကြီးကဟိုဗာလဲအာနိဒင်ရှိလို့ကျွန်တော်တို့ကိုပြောင်းလဲပေးလိုက်တာမဟုတ်ဘူးနော်ပုံဆောင်မှုဖြစ်တယ်ဗာတယ်လေပုံဆောင်မှုဖြစ်တယ်အမှန်ကကျွန်တော်တို့ယေရှုခရစ်တော်ကိုယုံကြည်လိုက်တဲ့အချိန်ကနေကျွန်တော်တို့ကကိုယ်တည်စိတ်တည်လူတည်ဖြစ်သွားပြီ။ဒါကိုတတ်သိခံဖို့ရန်အတွက်ရေထဲမှာကျွန်တော်တို့နှိမ့်မြုပ်ပြီးတော့မှဝန်ခံခြင်းတာဖြစ်တယ်။ဒါကြောင့်ရေထဲမှာနှိမ့်မြုပ်လိုက်ခြင်းဒီငါဆိုတဲ့အတ္တဆန်တဲ့သူဇာတိလူအပြစ်လုတ်တတ်တဲ့သူကိုကျွန်တော်တို့ကယေရှုခရစ်တော်နဲ့အတူတူတည်ခိုင်းလိုက်တယ်ဆိုတဲ့ပုံဆောင်ခြင်းကိုပုံဆောင်တာဖြစ်ပါတယ်။ဝန်ခံခြင်းဖြစ်ပါတယ်၊ကြီးညာခြင်းဖြစ်ပါတယ်။မနေ့ကလေဒီအကြောင်းပြောပြီးပြီနော်ဆိုတော့ရေတွေကနေထလာတဲ့ဟာဘာကိုပုံဆောင်လဲဆိုတော့ခရစ်တော်၌လူတစ်စိတ်တစ်ကိုတစ်ကိုပုံဆောင်ပါတယ်အရင်တော့ကကျွန်တော်ဆဲဘူးတယ်အခုယေရှုခရစ်တော်ကိုယုံကြည်တဲ့နောက်ပိုင်းမှာကျွန်တော်ဆဲတတ်သေးတယ်ဒါပေမဲ့မဆဲတော့ဘူးဘာကြောင့်လဲဆဲတတ်တဲ့အရာကိုကျွန်တော်လက်ဝါးကားတိုင်းနဲ့ယေရှုခရစ်တော်အနဲ့အတူတူရိုက်နှက်ပြီးတော့မှမြုပ်နှံလိုက်ပြီးတည်သွားပြီအဲ့ဒီဟာအရင်တော့ကဆဲတဲ့စရိုက်ကတည်သွားပြီနော်အရင်တော့ဟိုမကောင်းမှုပြုတ်တယ်အပြစ်ပြုတ်တယ်သူများကိုစိတ်နာအောင်လုပ်တယ်သူများမကောင်းကြောင်းပြောတယ်အခုလည်းမပြောတတ်တာတော့မဟုတ်ပါဘူးပြောချင်တော့ပြောတတ်သေးတယ်ဒါပေမဲ့မကြိုက်တော့ဘူးအဲ့လိုပြောမပြောချင်တော့တာအဲ့လိုမျိုးမပြောချင်တော့တာဘာကြောင့်လဲအဲ့ဒီပြောချင်တဲ့ဆရိုက်ကတည်သွားပြီဟာလေလုယာအဲ့ဒီပြောချင်တဲ့ဆရိုက်ကတည်သွားပြီအဲ့ဒီမကောင်းမှုလုပ်တဲ့ဆရိုက်ကတည်သွားပြီအဲ့ဒီအပြစ်လုပ်ချင်တဲ့အပြစ်ကိုနှစ်တက်တဲ့အပြစ်ကိုအင်မတန်နှစ်တက်တဲ့ငါဆိုတဲ့ဒူးဆရိုက်ဒူးဆဲလူသားကတည်သွားပြီတည်သွားပြီနော်
အခုတကယ်သွားလို့မယ်ဆိုလို့ရှင်တော့မလုတ်တတ်တော့မဟုတ်လုတ်တတ်တယ်ဒါပေမဲ့မလုတ်ချင်တော့မနစ်တတ်တော့တာမနစ်တတ်တော့တာဟာလေလုယာအဲ့ဒါကိုခရစ်တော်၌လူတစ်စိတ်တစ်ကိုတစ်လို့ပြောတယ်ဟုတ်ကဲ့ချစ်တော်ညီကိုမောင်တို့တင်းနစ်ချင်းခံပြီးပြီလားနစ်ချင်းခံပြီးပြီဆိုရင်ကျွန်တော်မေးတော့မယ်အခုတင်းဒီနစ်ချင်းခံပြီးပြီဖြစ်တဲ့အတွက်ခရစ်တော်၌ကိုတစ်စိတ်တစ်လူတစ်နဲ့အသက်ရှင်နေပြီလားโอเคกูกูๆเปลี่ยนเมจีเนาะฉิตอญีโกมามาโลหลูฮ้องษาตีเนี่ยอัตชินนี่ล่ะหลูฮ้องษาตีเนี่ยเสร็จอัตชินนี่เลยဆိုကျွန်တော်ပြောမယ်တင်းနစ်ချင်းခံလိုက်တာကအပေါ်ယံပဲဖြစ်တယ်တင်းอ่ะစစ်မှန်တဲ့ကေတင်ချင်းရထားတဲ့သူမဟုတ်စစ်မှန်တဲ့ကေတင်ချင်းရထားတဲ့သူเนี่ยစစ်ဗာလဲအမေရိကန်ခရီးယံပါกว่าช้าလဲကျွန်တော်ตาတကတခုပြောပြမယ်เนาะဒီตาတကကိုအရင်တော့ကလည်းပြောပြဘူးတယ်အခုပြန်ပြောပြမယ်နောက်ထပ်နားလည်အောင်ပေါ့เนาะထပ်မှန်ပြန်ဖော်ပြမယ်ဘာလို့လဲဆိုတော့ကျွန်တော်တို့ခရစ်တော်ကိုယုံကြည်ပြီးမှကယ်တင်ခြင်းရသွားတဲ့သူတွေစစ်မှန်တဲ့ခရိယန်တွေကလည်းအတ္တမှာအာနေတက်သေးလို့ဖြစ်ပါတယ်စစ်မှန်တဲ့ခရိယန်တွေကအတ္တမှာအာနေပြီးအပြစ်ပြုမိတဲ့အခါမှာကိုယ့်ကိုယ်ကိုမယုံသင်တာဖြစ်လာတယ်ဟာငါကယ်တင်ခြင်းများရထားသေးတာလားငါတကယ်ကယ်တင်ခြင်းမရသေးဘူးထင်နေစသဖြင့်ကိုယ့်ကိုယ်ကိုမသင်တာဖြစ်လာတယ်ဒါဆိုလို့ရှိရင်အမေရိကန်ခရိယန်တွေလည်းအပြစ်လို့တယ်စစ်မှန်တဲ့ခရီးရန်တွေကလည်းတခါတလေအာနေမအပြစ်လုတ်တတ်တယ်ဆိုရင်ဘယ်မှာကွာရလဲဘယ်မှာကွာရလဲကျွန်တော်ပြောပြမယ်တေချာနားထောင်ကျွန်တော်အမြဲတမ်းပြောတယ်ဒီစကားကိုစစ်မှန်တဲ့ခရီးရန်နဲ့အမေရိကန်ခရီးရန်ကဘာကွာရလဲဆိုတော့အပြစ်ကိုနစ်တတ်ခြင်းနဲ့အပြစ်ကိုမနစ်တတ်ခြင်းကွာရတယ်ဒါပြောမယ်နော်အပြစ်တရားကိုအင်မတန်ပဲအပြစ်တရားရမှမွေလျော်နေတဲ့သူနဲ့အပြစ်ထဲမှာလုံးဝမမွေလျော်ခြင်းတဲ့သူနဲ့အဲ့ဒီစရိုက်ကကွာရတယ်ဘာကြောင့်လဲဆိုသူအသွင်းထဲမှာအပြစ်ကိုနှစ်တက်နေတယ်ဆိုရင်ဇာတိလူရှိနေရလေအဲထဲမှာအပြစ်မှာအပြစ်လုတဲ့နေရာမှာတအပျော်နေတယ်ကျေနပ်နေတယ်ဆိုလို့ရှင်တော့ဒါကယ်တင်ခြင်းမရသေးဘူးလို့ပြောလို့ရတယ်စစ်မှန်တဲ့ခရိယံမဟုတ်ဘူးလို့ပြောလို့ရတယ်ဒါပေမဲ့စစ်မှန်တဲ့ခရိယံလူတွေကလေအပြစ်လုမိတတ်ပေမဲ့အပြစ်လုလိုက်တာနဲ့အာစားမဝင်အိတ်မပျော်ငိုကြွေးနေရတယ်ဖြစ်ဘူးလားဖြစ်ဘူးလားအဲ့လိုမျိုးကျွန်တော်ယုံကြည်တယ်နားထောင်နေတဲ့သူတွေထဲမှာဖြစ်ဖို့တဲ့သူရှိဖို့ရှိမှာဘာကြောင့်လဲစစ်မှန်တဲ့ခရိယံကအဲ့လိုဖြစ်တယ်ကျွန်တော်ဆိုခဏခဏဖြစ်တယ်အာတခါတလေအပြစ်လုံးမိတဲ့အခါမှာအဲ့ဒီအပြစ်တစ်ခုအတွက်ကြောင့်အဲ့လိုမပြောတော့စားလို့မဝင်တော့ငါဘာလို့ဒီလိုပြောလိုက်တာလဲငါဘာလို့ဒီလိုလှုပ်လိုက်တာလဲငါခရိယံယုံကြည်သူတယောက်လေအာနေမိတိုင်းမှာတန်ရှင်တော်ဝိညာဉ်တော်ကကျွန်တော်တို့အပြစ်ဖော်ပြတယ်အဲ့ဒါစစ်မှန်တဲ့ခရိယံပိုသေးချအောင်ပိုနားလည်အောင်ကျွန်တော်တာရကတစ်ခုပြောပြမယ်အခုနောက်ပြောတဲ့တာရကလေးပေါ့နော်ပုံပြင်လေးပေါ့အရင်တော့ကတခိုးတယောက်โอ้ตะโคคูย่าดาอินมาตันมาเปาะเด้ตะหยอกตูโคไล่มาเว้ยตูซ้าวินไอ้เปาะเด้โคย่ามาเว้ยตูเปาะดาตะโคคูลาดาดีตะโคอลุโกลุลาดาเงงๆเลียลุลาดาจี้ลาเด้ทีเว้ยบดุมาแล้วตูไม่มีนายบ่าจังเลยต้าต่อเด้พี่ตูโคเด้ตูโคไล่เด้ตะโคคูดาโตอ่ะกုံอยู่เด้ตูโคไล่ย่ามาเว้ยต้าเปาะเด้อ่าโคมะมะโคไล่ย่าตูเล็ดย่าเด้โคไล่ย่ามาเว้ยตูเปาะเด้อ่าเปาะไล่ดาโคไล่ตูต้าเปาะเด้ดากะบ่เพล่ะလူဟောင်းစာတိရှိတဲ့သူအပြစ်သားကိုပုံဆောင်တယ်။ဒါပေမဲ့တရေကြတော့ဧဝံဂေလိသတင်းစကားကိုကြားရမှသူယုံကြည်သူဖြစ်လာတယ်။ယုံကြည်သူဖြစ်လာပြီးမှသူပြောင်းလဲသွားတယ်။ပြောင်းလဲသွားပြီးမှသူခိုးတာဟာဒီအပြစ်ဖြစ်တယ်ဆိုတော့သူနားလည်လာတယ်။ဒါကြောင့်သူယေရှုခရစ်တော်၌လူတစ်ဆုတ်တစ်စိတ်တစ်ကိုတစ်နှစ်ချင်းပဋိဆံခံပြီးတော့မှသူဆုံးဖြတ်ချက်ချတယ်ဝန်ခံတယ်။နောက်နောက်ဒီဟာကိုမလုပ်တော့ဘူးလို့သူလည်းခရစ်တော်ရှိမှဂတိကဝတ်ပြုတယ်။ပြီးလို့ရှိရင်ဆရာတွေလည်းသူ့ဆုတောင်းပေးတယ်โอเคตูคริสเตียนยุ่งจีตูဖြစ်သွားပြီစစ်မှန်တဲ့ခရစ်ယာန်ဖြစ်သွားပြီตูတကယ်ယုံကြည်တာတကယ်သူနောင်တရရမှာယေရှုခရစ်တော်ကိုယုံကြည်တာဟုတ်တယ်နှစ်ချင်းပฏิဇံလက်ခံပြီးသွားပြီတလှကြတဲ့အခါမှာเนาะတလှကြတဲ့အခါမှာတင်းအောင်ဆရာကအာဒီညီကိုဘယ်လိုနေလဲဆိုတော့မှအိမ်လည်းပတ်စုတောင်းလာတယ်သူ့အိမ်ကိုရောက်လာသူ့အိမ်ကိုရောက်လာတဲ့အခါမှာအိမ်အပြင်မှာနားထောင်လိုက်တာနဲ့ငိုတန်ကြားတယ်တင်းအောင်ဆရာကဟာဘာလို့ငိုနေရလဲဆိုတော့တေချာနားထောင်ကြည့်လာတော့ယောက်ျားတယောက်ငိုနေတာဟာဒါဆိုလို့ချင်းဒီညီအကိုဖြစ်မဲ့တဲ့နဲ့ဆိုပြီးတော့မှတကားခေါက်မှဝင်သွားတော့တကယ်ဟုတ်တယ်အဲ့ဒီညီအကိုငိုနေတာငိုနေတာမှမျက်စိတွေရောင်ကိုင်းလို့ဖောင်းလို့တင်းဟုတ်ဆရာကတေချာထိုင်မှသူ့ကိုမေးတယ်ညီအကိုဘာကြောင့်ငိုနေတာလဲအဲ့ဒီတခိုးကနေပြောင်းလဲလာတဲ့ညီအကိုလေငိုနေတာသူ့ကိုပြောပြတယ်ဆရာကိုတွေ့တော့အဲ့ဒီညီအကိုကပုံငိုချင်လာတယ်ဆရာရဲ့လှုပ်ပါဦးတဲ့ကျွန်တော်ကေတင်ချင်းမရသေးဘူးထင်တယ်တဲ့ကျွန်တော်စစ်မဲ့တဲ့ခရီးရမဟုတ်ဘူးထင်တယ်တဲ့ငိုပြီးတော့တင်းဟုတ်ဆရာပြောတင်းဟုတ်ဆရာသူ့ကိုမေးတယ်ဘာလို့လဲညီကိုရေပြောပါဦးဆရာကိုပြောပါအောင်အဲ့တော့အဲ့ဒီညီကိုကပြောတယ်ဆရာရေကျွန်တော်အရင်တော့တခိုးအလုတ်ကနေပြောင်းလဲလာဟုတ်တယ်နော်တဲ့ဟုတ်တယ်လေတဲ့ဆရာပြန်ဖြေတယ်အဲ့တော့ဒီညီကိုဘယ်လိုပြောလဲဆိုငိုပြီးတော့မှဆရာရေတဲ့ကျွန်တော်ပြန်ခိုးမိပြန်ပြီတဲ့ကျွန်တော်ယေရှုခရစ်တော်ကိုယုံကြည်ပြီးမှလူတစ်စိတ်တစ်ကိုတစ်ဖြစ်ပြီလို့ထင်ထားတာတဲ့မနေ့ညကျွန်တော်တခိုးမိပြန်ပြီတဲ့သူများပစ္စည်း
ခိုးမိလို့ကျွန်တော်တညလုံးအဲ့ဒီကိစ္စနဲ့စိတ်မသာညှီးထွားပြီးတော့မှစိတ်ညစ်ပြီးတော့မှကျွန်တော်တအားကိုကိုကိုမုန်းနေတာပဲဆရာရေတဲ့ကျွန်တော်ဒီကိစ္စနဲ့ငိုကြွေးနေတာတညလုံးပဲတဲ့ဘယ်လိုလုပ်ရမလဲကျွန်တော်ခရစ်တော်ကိုမယသေးတဲ့သူလားဆရာရေလုပ်ပါဦးတဲ့ကျွန်တော်ကေတင်ချင်းမယသေးတဲ့လူလားတဲ့အဲ့ဒီအချိန်မှာသင်ယုတ်ဆရာကသူ့ကိုတေချာလေးခွန်အားပေးတယ်ဘယ်လိုခွန်အားပေးလဲဆိုတော့ဟုတ်ပြီတဲ့ဆရာနေ့ကိုမေးမယ်တဲ့နေအရင်တော့ကတခိုးဟုတ်တယ်နော်တဲ့ဟုတ်ဟုတ်ပါတယ်ဆရာတဲ့ဟိုကလည်းဖြေတယ်အဲ့တော့သင်ယုတ်ဆရာမေးပြီအရင်တော့ကတခိုးဆိုတော့ပစ္စည်းခိုးရတဲ့အခါမှာပျော်လားမပျော်ဘူးလားတဲ့အဲ့တော့အဲ့ဒီတခိုးဖြစ်ကနေပြောင်းလဲလာတဲ့ညီကိုကပြန်ဖြေတယ်အရင်တော့ကတော့ပစ္စည်းခိုးရရင်တအားပျော်တယ်တဲ့အရင်တော့ကတော့ပစ္စည်းခိုးလိုက်ရမှစိတ်ကကြည်နိုးတယ်ပျော်ရွှင်တယ်ခိုးရတဲ့အလုပ်ကိုတအားပျော်ရွှင်တယ်တဲ့ပြုံးနေရပဲခိုးရရင်အဲ့တော့သင်ယုတ်ဆရာသူ့ကိုမေးပြီဒါဆိုရင်နေအခုပစ္စည်းခိုးလိုက်ရတာကိုဘာလို့ငိုနေတာလဲတဲ့တညလုံးဘာလို့ငိုကြွေးနေရလဲအဲ့ဒီအချိန်မှဒီညီအကိုကအလင်းရသွားတယ်တကယ်အလင်းရသွားတာဟုတ်တယ်ဟုတ်တယ်ချစ်တော်ညီကိုမောင်တော်တို့တေချာကြည့်နော်တေချာကြည့်နော်အရင်တော့ကဒီညီအကိုတခိုးလောက်တော့ကပစ္စည်းခိုးတာကိုတအားပျော်တယ်အပြစ်မှပျော်မွေ့ခြင်းကိုပေါ်ပြနေတာဒါပေမဲ့ဒီတစ်ခါယေရှုခရစ်တော်ကိုယုံကြည်ပြီးတဲ့နောက်ပိုင်းမှာလည်းသူအားနေသွားတယ်အားနေမှခိုးမိတယ်တစ်ချက်ကလေးတစ်ချက်ကလေးနော်စတိုင်မဟုတ်ဘူးတစ်ချက်ကလေးခိုးမိတာအဲ့ဒါကိုသူတညလုံးငိုကြွေးနေတာတညလုံးငိုကြွေးနေတာဘာမတူလဲဘာမတူလဲခိုးတာချင်းအတူတူဘာမတူလဲအပြစ်ကိုမုံတက်ချင်းစိတ်မတူဘူးနားလဲပြီလားချစ်တော်ညီကိုမောင်တို့အပြစ်ကိုမုံတက်ချင်းစိတ်မတူဘူးအပြစ်ကိုချစ်တဲ့သူနဲ့မုံတဲ့သူအဲ့တော့လည်းပဲအဲ့ဒီညီအကိုကအလင်းရသွားတယ်အဲ့ဒီချိန်မှာမငိုတော့ဘူးအဲ့ချိန်မှာဘယ်လိုလုပ်ရမလဲဆိုတော့ပြန်ပြောပြအတင်းဟုတ်ဆရာသူ့ခေါ်ပြီးမှအခိုးခံရတဲ့ကရက်ကရှင်အိမ်မှာသွားပြီးမှတောင်းပန်တယ်အကြောင်းအကျိုးအကြောင်းရှင်းပြတယ်အခိုးခံရတဲ့အိမ်ကလည်းယုံကြည်သူဆိုတော့တင်းဟုတ်ဆရာလာပြောတယ်ဆိုတော့ခွင့်လွတ်ပေးတယ်အဲ့ဒီကနေစပြီးတော့မှဖြည်းဖြည်းလုံးဝနော်အပြစ်မလုပ်တော့တဲ့နော်အပြစ်ကိုလုံးဝရှောင်တဲ့မုံတဲ့သူစစ်မှန်တဲ့ခရိယံဖြစ်သွားတော့တယ်ဆိုတော့ဒီနေရာမှာကျွန်တော်တို့ဘာကိုအဓိကပြောပြချင်လဲဆိုတော့ချစ်တော်ညီကိုမောင်မတော်စစ်မှန်တဲ့ခရိယန်တွေလည်းအပြစ်အာနေမှာလုတ်တက်တယ်အရင်တော့ကလူဟောင်းစာတိလည်းအပြစ်လုတ်တက်တယ်ဘာကိုမတူရလဲအပြစ်မှာပျော်မွေ့နေခြင်းနဲ့အပြစ်ကိုယုံမုန်းခြင်းစိတ်ကပြောင်းသွားတယ်ဘာကြောင့်လဲခရစ်တော်၌လူတစ်စိတ်တစ်ကိုတည်ဖြစ်သွားတယ်ဘာတည်ရွားလဲအပြစ်ကိုနစ်တက်တဲ့ဒီလူဟောင်းစာတိတည်ရွားတာလေဟာလေလုယာနားလည်ပါစေနော်ဒါပေမဲ့ဒီနေ့မှာဒီအပိုင်းကိုတော့အဓိကပြောတာမဟုတ်ဘူးအဓိကပြောတာကရည်ထဲမှာနှစ်ဝင်တဲ့အဓိကပုံဆောင်ချက်ကဘာလဲဆိုတဲ့အရာကိုဖြည့်ရင်းနဲ့အားလုံးကိုပြောပြခြင်းဖြစ်ပါတယ်။ဟုတ်ပြီနော်။ဒါကြောင့်ကျမ်းစာထဲမှာဘယ်လိုဖော်ပြလဲဆိုလို့ရှိရင်ကျမ်းစာထဲမှာကျွန်တော်တို့ဘယ်လိုဖော်ပြလဲဆိုလို့ရှိရင်ကျွန်တော်တို့ဒီတဲ့လူဟောင်းစာတိဒီတဲ့ခရစ်တော်နဲ့အတူတူလက်ဝါးကားတိုင်းမှာတည်သွားပြီဆိုလို့ရှိရင်ကျွန်တော်တို့ရဲ့ကိုယ်ခန္ဓာကိုတတ်မှတ်ခြင်းအပြစ်ကိုမဆက်တာပါနဲ့တဲ့။ဖခင်သခင်ကိုဆက်တာပါတဲ့။ဒီကနေ့ကျွန်တော်တို့ယေရှုခရစ်တော်ကိုယုံကြည်ပြီးဘတိဇာနှစ်ချင်းခံလိုက်ပြီဆိုတဲ့သူတွေကျွန်တော်တို့ကိုခန္ဓာကိုဘယ်အရာကိုဆက်တမရလဲဖခင်ကိုဆက်တမရလားအပြစ်ကိုဆက်တမရလားအပြစ်ကိုဆက်တနေတယ်ဆိုရင်တေချာတယ်တင်အပြစ်မှာပျော်နေတယ်ဆိုရင်တင်စစ်မှန်တဲ့ကေတင်ချင်းရထားတဲ့ခရိယံမဟုတ်သေးဘူးနောင်တရပါအမြင်ဆုံးဒါပေမဲ့တခါတလေအပြစ်လုံးပြီလို့အပြစ်ကိုယွံမုံးမှငိုကြွေးတဲ့အထိဖြစ်နေတယ်ဆိုရင်ကျွန်တော်ခွန်အားပေးမယ်အဲ့ဒါကတင်ရဲ့နှလုံးသားထဲမှာတကယ်စစ်မှန်တဲ့ကေတင်ချင်းရထားလို့တန်ရှင်တော်ဝိညာဉ်တော်ကတင်ကိုတတိပေးတာအပြစ်ကိုဖော်ပြတာတင်နောင်တရရင်မတိုးဝင်ရမယ်။အာမင်။ဟုတ်ပြီဒီကနေ့ပြောသွားတဲ့အရာကိုနှိကုံချုပ်ရအောင်နော်။ဒါလို့ဆိုလို့ရှင်ခွန်အားရမယ်လို့မျှော်လင့်တယ်။ဆိုတော့ဒီကနေ့ပြောသွားတဲ့ခေါင်းစဉ်ကပဋိဇာနှစ်ချင်းမင်္ဂလာဆိုင်ရာအမေးအဖြစ်အပိုင်းလေးဒီအပိုင်းလေးထဲမှာအဓိကပြောသွားတာကနှစ်ချင်းခံတဲ့အခါမှာဘာလို့ရေထဲနှစ်ဝင်ရတာလဲ။ဘာလို့ရေထဲကနေထွက်လာရတာလဲ။အဲ့ဒီဟာကိုအဓိကပြောသွားတယ်။အဓိကပုံဆောင်မှုအနဲ့အသိပဲအင်မတန်အရေးကြီးတဲ့ပုံဆောင်မှုရှိတယ်ဆိုတော့ဖော်ပြတယ်။ရေထဲမှာနှစ်ဝင်ခြင်းဒီငါဆိုတဲ့လူဟောင်းစာပြီးအပြစ်လုတ်တဲ့သူအပြစ်ကိုနှစ်တက်တဲ့ငါတည်သွားပြီ။နိုးလာတဲ့ခါမှာအပြစ်ကိုမနှစ်တက်တော့တဲ့ဖခင်ကိုဖခင်တရားကိုပဲနှစ်တက်တဲ့မန်ကန်တဲ့အရာကိုပဲနှစ်တက်တဲ့ယေရှုခရစ်တော်နိုင်အတစ်ပြုတ်ပြင်တော့တတဝါအဖြစ်ကျွန်တော်တို့ဖြစ်လာတယ်။အတစ်ပြုတ်ပြင်တဲ့ကိုတစ်စိတ်တစ်လူတစ်အဖြစ်ဖြစ်လာတယ်ဆိုတာအားလုံးကိုဖော်ပြလိုက်တာဖြစ်ပါတယ်။နားမလည်တာရှင်မိကုန်မေးစရာရှင်တို့မဟုတ်အာကျွန်တော်တို့စူတောင်းခံစရာရှင်ဆရာအကောက်ကိုတီးတန့်ဆက်တွေမှလိုက်မှာပြောလို့ရပါတယ်ကျွန်တော်တို့ဒီကနေ့နှုတ်ကပတ်တော်တို့ဒီမှာပဲရည်နာချင်တယ်မနေ့ပြန်မှဆက်လက်ပြီးတော့မှအပိုင်း၅ကိုအမေးအဖြေနောက်ထပ်တစ်ခုကိုဝေမှာဖြစ်ပါတယ်ဆိုတော့ဗတ္တိဇာနှစ်ချင်းမင်္ဂလာနဲ့ပတ်သက်ပြီးတော့မှမေးချင်တဲ့အရာတွေအကုန်ဆရာအကောက်ကိုတီးတန့်လာမေးထားလို့ရတယ်နော်ဆရာတို့ဆက်ပြီးဖြေသွားမှာဖြစ်ပါတယ်ဆိုတော့ဒီကနေ့နှုတ်ပတ်တော်တို့ဒီမှာပဲရည်နာခွင့်ပြုပါ
南山看有多的多要请时代过不要的看大越大越高级被把子咯阿们